ပေးသမ ्या လုံးမိလာပါခင်ဗျာမန်ချက်စတာဖုတ်ဘောဆောင်ကနေပြန်လဲကြိုဆိုလိုက်ပါရင်နောက်လာမယ့်ပွဲတွေမှာအကောင်းဆုံးပြန်လာမယ်ဆိုတဲ့ဆိုလင်ဦးပြီးခဲ့တဲ့ညကပြုတ်လုတ်ချင်းမှသွားတဲ့1 Friday for 81ပြိုင်ပွဲကြီးကတော့ပြီးဆုံးသွားခဲ့ပြီဖြစ်ပါရင်181ပြိုင်ပွဲကြီးမှာပါဝင်လာကြတဲ့တမ်မိတ်ဆိုလင်ဦးရောတန်းစင်တို့နှစ်ယောက်စလုံးကတော့အားလုံးကမျှော်လင့်ထားကြသလိုရလဒ်ကောင်းတွေကထွက်ပေါ်လာခဲ့ခြင်းမရှိပါဘူးတမ်မိတ်ဆိုလင်ဦးနဲ့တန်းစင်တို့ကတော့ထူးထူးခြားခြားတွဲဆိုင်နေနေနဲ့ရှင်ပြန်ကစားလာခဲ့ရတာဖြစ်ပါရင်တန်းစင်ကိုတကယ်တိတိကျကျကဘာအဆင့်ဖိုက်တာနဲ့ပွဲတည်ပေးထားတာဖြစ်သလိုဆိုလင်းကိုလည်းအရက်6ပေ4လက်မမြင့်နဲ့လောရှိဖိုက်တာနဗီနဲ့ပွဲတည်ပေးလိုက်တာပါအားလုံးကတော့မများတဲ့ပွဲဆိုပြီးတော့ပြောဆိုနေကြပြီးတမင်ရှုံးစီခြင်းလို့အခုလိုတည်ပေးလိုက်တာလားလို့မေးခွန်းထုတ်နေကြပါရင်တန်းစင်ကတော့တာခဲရုကိုပထမအချီပါတဲ့ပြလဲကျသွားအောင်ကစားနိုင်ခဲ့ပေမဲ့ဒုတိယအချီမှာတော့တာခဲရုရဲ့အသာစီးထိုးချက်တွေကိုခံလိုက်ရပြီးပြပြတသားနဲ့အေးနေသွားခဲ့ရပါရင်စောကြီးရဲ့ပွဲကလည်းဒီလိုပါပဲပါဝါပြင်းလက်သေးချက်တွေနဲ့ပွဲသိမ်းနိုင်မှုနဗီကအတင်းဝင်ပူကစားခဲ့ပေမဲ့လည်းအရန်ချင်းအတော်လေးကွာခြားနေကြတာကြောင့်စောကြီးတယောက်ပန်းထားသလိုဖြစ်မလာခဲ့ပါဘူး။တုံးကြီးစလုံးမှာနဗီကအနားကိုအကန့်မခံပဲခွာပြီးတော့ကစားသွားတာပါ။တုံးကြီးပြေတော့စောကြီးလည်းအမတ်နဲ့ရှုံးနှိပ်သွားခဲ့ရပါရင်အခုပြန်ပွဲကတော့မြန်မာဖိုင်တာတွေကိုတမင်ရှုံးစေခြင်းလို့ရွယ်ကျဲရှိရှိလုပ်ခဲ့သလားလို့တော့ထင်မဲ့ရပါရင်စောကြီးကတော့အခုပွဲနဲ့ပတ်သက်ပြီးတော့ပဲအခုလိုပဲပြောပြလာခဲ့ပါရင်စောလင်းကကျွန်တော်ကဒီဘွဲမှာအနိုင်ရအချင်းခဲ့တာနိုင်ဘွဲယူပြနိုင်တော့စင်မကောင်းပါဘူးကျွန်တော်ရဲ့ပြိတ္တတွေအားလုံးကိုလည်းတောင်းပန်ပါတယ်နောက်ဘွဲတွေမှာဒီထက်မကစူးစမ်းပြီးတော့ပြန်လာမှာပါဆိုပြီးတော့တမ်မီဆွန်လင်းကပြောပြလာခဲ့ပါတယ်ဆွန်လင်းကတော့အခုဘွဲမှာအနိုင်မရလိုက်တာထက်အလဲထုံးနဲ့မရှုံးတာကိုပဲကျင်းနေလိုက်ရတယ်လို့ဆိုပါတယ်ပြိတ္တတွေကတော့အခုပြီးခဲ့တဲ့ဘွဲမှာမြန်မာဖိုက်တာနေရာစလုံးကရှုံးနေသွားခဲ့ရတဲ့အပေါ်မှာစင်မကောင်းဖြစ်နေကြပါတယ်ဆွန်လင်းကတော့တန်းစင်ရဲ့ဘွဲနဲ့ပတ်သက်ပြီးတော့လည်းအခုလိုပဲရင်ဖွင့်ပြောပြလာခဲ့ပါတယ်ဆိုရင်ကကျွန်တော်ကတော့တန်းစင်ရှုံးသွားတာကိုမြင်လိုက်ရတော့စိတ်မကောင်းဖြစ်သွားတာပေါ့နော်စိတ်ကလည်းတိမ်မလန်းတော့ဘူးကိုကိုတိုင်းကလည်းဒီလိုဖြစ်လာမှကြိုသိနေရသလိုပါပဲဒီဘက်မှာကျွန်တော်ရဲ့ခြေလက်တွေကလည်းသေးနေတယ်လို့ခံစားရတယ်အရင်ကတော့တိမ်မကစားနိုင်ခဲ့ဘူးပေါ့ဆိုပြီးတော့သူ့ရဲ့ပြိတ္တတွေကိုရင်ဖွင့်ပြောပြသွားခဲ့ပါတယ်ဆိုရင်ကတော့တုံးကြီးစလုံးမှာနဗီကိုထိုးချက်တွေထိအောင်မကစားနိုင်ခဲ့ပါဘူးဆိုရင်ကမာကွန်ကောင်းတဲ့ကစားမဖြစ်နေလို့သာနဗီကအလဲထိုးနဲ့နိုင်ဝဲမရသွားတာဖြစ်ပါတယ်နဗီကဆိုရင်ကိုဒုတိုက်ချက်တွေပြပေးမယ်တရားကိုဒူးနဲ့တိုက်တယ်လို့ဖြစ်နေကြတာပါဒီဘက်မှာတော့ဆွန်လင်းဦးအနေနဲ့အတော်လေးကိုအတွေ့အကြုံကောင်းနေရရှိသွားမှာပါနောက်လာမယ့်ပွဲတွေအတွက်ကိုသာအကောင်းဆုံးပုံစံနဲ့ပြန်လာနိုင်ဖို့အရေးကြီးပါတယ်အခုဘက်မှာရှုံးနေသွားကြတဲ့တမ်မီဆွန်လင်းဦးနဲ့တန်းစင်တို့ကနောက်လာမယ့်ပွဲတွေမှာနိုင်ပွဲတွေပြန်ပြီးတော့ယူပြသွားနိုင်မလားဆိုတာကိုတော့စောင့်ကြည့်သွားရမှာဖြစ်ပါတယ်ပြည်ထောင်ကြီးကရောအခုပွဲပြီးသွားတဲ့စိုးကြီးနဲ့တန်းစင်တို့ရဲ့ပွဲနဲ့ပတ်သက်ပြီးထင်မြင်သုံးသပ်ချက်တွေကိုပြောပြသွားကြပါအောင်ခင်ဗျာ